အားလုံးပဲမင်္ဂလာပါအောင်စီဂိမ်းမင်းရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုလိုက်ပါရစေဒီဗီဒီယိုမှာတော့ကျွန်တော်တငယ်ချင်းတွေကိုဂိမ်းဆောတဲ့အခါမှာပွဲထဲမှာသတိထားရမယ့်အချက်၃ချက်နဲ့ပတ်သက်ပြီးကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်စိတ်ဝင်စားရတဲ့ဆိုရင်ဗီဒီယိုလေးကိုစောင့်အောင်ကြည့်ပေးဖို့ကျွန်တော်အနေနဲ့တိုက်တွန်းလိုက်ပါရစေပထမဆုံးအချက်မှာတော့ဒီလိုအိမ်အနေထားပဲဖြစ်ပါတယ်သူထင်ကိုထင်ရှင်ပြတဲ့အခါမျိုးမှာတငယ်ချင်းတို့ရဲ့အနေနဲ့ location ထောက်တဲ့အခါမှာသတိထားရမှာပဲဖြစ်ပါတယ်ဥပမာ enemy ဘက်ကကိုယ့်ကို AG နဲ့ချောင်းနေတဲ့အခါမျိုးဒါမှမဟုတ်တခြားစနိုက်ပါနဲ့ချောင်းနေတဲ့အခါမျိုးတွေမှာကိုယ်ကဒီလိုအပေါက်ဝါမှာခေါင်းတစ်ချမ်းစောင်းပြီးတော့ location ထောက်လိုက်တဲ့အခါမှာ enemy ကကိုယ့်ကိုစနိုက်ပါနဲ့အသင့်ချောင်းနေတာဖြစ်တဲ့အတွက်ကြောင့်ကိုယ်ခန္ဓာကိုယ်ပေါ်တာနဲ့သူလှမ်းပစ်ထည့်လို့ရှိရင်ကိုဒီနေရာမှာနော့သွားနိုင်တာပဲဖြစ်ပါတယ်တငယ်ချင်းတို့အနေနဲ့ဒီနေရာမှာသတိထားရမှာကတော့တငယ်ချင်းတို့ခေါင်းဆောင်မဲ့နေရာမှာခေါင်းမဆောင်မဲ့နဲ့ဝင်ရမောက်ပြီး location ထောက်မယ်ဆိုရင်တငယ်ချင်းတို့အတွက်လုံခြုံမှုရှိမှာပဲဖြစ်ပါတယ်။တငယ်ချင်းတို့အနေနဲ့ဒီအချက်လေးတွေကိုသတိထားပြီးလုပ်ကြည့်မယ်ဆိုရင်တငယ်ချင်းတို့ဂိမ်းဆော့တဲ့အခါမှာတိုးတက်မှုရှိလာမှာသိကြပါတယ်။ဒုတိယအချက်မှာတော့ဒီလိုအိမ်မျိုးပဲဖြစ်ပါတယ်။တငယ်ချင်းတို့တွေတီးကြတဲ့အတိုင်းမှာပဲဒီလိုနေရာမျိုးတွေမှာ enemy အရင်ဝင်ဆင်းများတဲ့နေရာတွေပဲဖြစ်ပါတယ်။ဥပမာကိုကအပေါ်ဆုံးထက်ကိုရောက်နေတဲ့ enemy ကကိုရှိရအိမ်မှာရှိနေတယ်ဆိုတာကိုလည်းကိုသိတယ်။ဒီနေရာမှာတငယ်ချင်းအများအဖြစ်ဒူးထောက်ပြီးချောင်းနေတာပဲများပါတယ်။ဒီလိုမျိုးဒူးထောက်ပြီးချောင်းခြင်းဟာကိုရဲ့ခေါင်းတလုံး enemy ရဲ့မြင်ကွင်းမှာမြင်တာတယ်ဆိုတာကိုတငယ်ချင်းတို့သတိထားရမှာပဲဖြစ်ပါတယ်။တငယ်ချင်းတို့အနေနဲ့ဒီနေရာမှာဒူးထောက်တဲ့အခါမျိုးမှာခန္ဓာကိုယ်ကတချမ်းစောင်းပြီးဒူးထောက်မယ်ဆိုရင်တငယ်ချင်းတို့ရဲ့ခေါင်းဟာ enemy ရဲ့မြင်ကွင်းမှာပျောက်ကွယ်နေမှာပဲဖြစ်ပါတယ်။တငယ်ချင်းတို့အနေနဲ့ဒီပုံစံမျိုးလေးခန္ဓာကိုယ်တချမ်းစောင်းပြီးနေမယ်ဆိုရင်တငယ်ချင်းတို့အတွက်လုံခြုံမှုရှိမှာသိကြပါတယ်။ဒါကတော့နံပါတ်3အချက်ပဲဖြစ်ပါတယ်ဒီအချက်ကိုတော့မွေးလောက်တဲ့တငယ်ချင်းတွေအတွက်တော်တော်လေးကိုအကျိုးရှိမယ်ဆိုတာသိကြပါတယ်တငယ်ချင်းတော်တော်များများအနေနဲ့အခုလိုမျိုးစုံချင်းတဲ့အခါမျိုးမှာမွေးလောက်ပူကြမယ်လို့ထင်ပါတယ်ဒီလိုနေရာမှာမီးပလင်းတို့လက်ပြဘုံတို့ကိုအသုံးပြုကြမယ်ဆိုတာလည်းသိကြပါတယ်ဒီလိုနေရာမှာတငယ်ချင်းတို့ကလက်မြောက်ပြီးလက်ပြဘုံပြည့်မယ်ဆိုရင်တငယ်ချင်းတို့ရဲ့ခန္ဓာကိုယ်ကတိတိတတ်တတ်ကြွားနေတာပဲဖြစ်ပါတယ်ဒီနေရာမှာတငယ်ချင်းတို့အနေနဲ့လက်ပြဘုံတို့မီးပလင်းတို့ကိုအခုလိုမျိုးမြောက်မပြည့်ပဲနဲ့မြေတိုက်လျှော့ပြည့်မယ်ဆိုရင်တငယ်ချင်းတို့ရဲ့ခန္ဓာကိုယ်ကမျက်ပိနေကြတဲ့မှာအတိုင်းအတာတစ်ခုထိဝင့်နေမှာပဲဖြစ်ပါတယ်ကျွန်တော်အခုပြောပြသွားတဲ့အချက်တွေကိုတငယ်ချင်းတို့ဂိမ်းကစားတဲ့အခါမှာလုပ်ကြည့်ကြပါတငယ်ချင်းတို့အတွက်အကျိုးရှိမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်အခုပြောပြပေးသွားတဲ့အကြောင်းအရာလေးကိုတငယ်ချင်းတို့တွေအနေနဲ့ကြိုက်နှစ်တက်မယ်လို့ထင်မိပါတယ်။အောင်စီဂိမ်းမင်းမှာအခုလိုမျိုး PUBG နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအမြဲတမ်းသင်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်မို့လို့အောင်စီဂိမ်းမင်းကို Subscribe လေးနှိပ်ထားမယ်ဆိုရင်ကျွန်တော်နောက်ထပ်ဗီဒီယိုတွေတင်တဲ့တငယ်ချင်းတို့သိရှိနိုင်မှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒီဗီဒီယိုလေးမှာတော့ဒီလောက်ပါပဲ။ဗီဒီယိုလေးကိုစောင့်အောင်ကြည့်ပေးတဲ့အတွက်တငယ်ချင်းတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်။